ဲဒီမှာကြည့်မယ် ABCDR ရဲ့ is a parallelogram parallelogram တော့အနက်ပိုင်းစုကန် the coordinates of ABC ဆိုအမှတ်သုံးမှတ်ပြီးတာအပေါ်တိုင်းမဲ့ A ရဲ့ B ရဲ့ C ရဲ့ find the midpoint of AC ဒီပုံစံနဲ့တူပါတယ်အပေါ်ကပုံစံနဲ့ midpoint of AC AC ရဲ့ဘာရှာလိုက်မလဲအလယ်မှတ်အလယ်မှတ်ဆိုတော့နှစ်ခုပေါင်းခြင်းနေနဲ့စာ x coordinate ပေါင်းနေနဲ့စာ y coordinate ပေါင်းနေနဲ့စာပြီးတော့ the coordinates of d d ရဲ့ coordinate ရှာခြင်းအပေါ်အတိုင်းပဲ left d o x comma k ပေးလိုက်ပေါ့အဲဆိုရင် parallelogram ထူးခြားချက်က midpoint နေတူတယ်အဲဆို midpoint of ac နဲ့အပေါ်ကတပုံစံနဲ့ပဲ midpoint of နောက်တစ်ခုကပါရှိမလဲ bd နဲ့တူမယ်သူတို့ midpoint နှစ်ခုကို equate လုပ်ပေးလိုက်ဟိုဘက်ဒီဘက် compare လုပ်ပေးလိုက်ရင် d တန်မှုထွက်ပါမယ်နောက်တစ်ခုကတော့ဘာထူးခြားချက်မိသားလဲတော့အပေါ်နဲ့မတူတာ the length of the diagonal နဲ့ AC and BD AC ရဲ့ length နဲ့ BD ရဲ့ length AC ရဲ့ length ကိုဘယ်လိုရှာမလဲဆို AC ဆိုပြီးခုနကဆရာပြောတဲ့ formula ပဲ h2 - h1 square + y2 - y1 square အဲဆိုတော့ဒီ practice noun ဆိုပြီးဒီပုံစံကူအဖြေတွက်ပါအခုဆရာနဲ့အဖြေတိုက်ကြည့်မယ်ဟုတ်ပြီနော်တွက်ကြည့်ပါပြီးရင်ဆရာနဲ့ solution တိုက်အပေါ်ကနေဒီပုံစံနဲ့ပါ example နဲ့solution တိုက်ကြည့်မယ်เนาะโอเคအတွက်တက်လို့လားတွက်နေတုံးလားဟုတ်တွက်နေတော့ဆရာโอเคโอเคဟိုဟာဟိုဒါတက်မှုပိုင်းပြီးွားပြီလားသမီးဆရာပြီးတော့ပြီးသွားပြီဆရာခုပြန်ဆက်လိုက်တာအဲ့ AC မှာနောက်မှတွက်တာမှန်းနေလို့ပါဆရာ BD တော့ပြီးသွားပါပြီဆရာ BD ဘယ်လောက်ရလဲအာ root 18ရပါပြီဆရာ root 18ဆိုသမီးအပြင်ထွက်လို့ရသေးတယ်ဒီမှာ18ဆိုတော့နှစ်ဟုတ်တယ်เนาะအဲဆရာ18ကိုပြောပါဆရာ all 18 18အဲဆိုရင်နှစ်6လီ33လီအဲ3တလုံးအပြင်ထွက်လို့ရတယ်ဒီလိုလေးထုတ်ပေးပါ 3√2 နောက်မှာဘာမှမပါတဲ့အတွက်စင်တီမီတာမပါတဲ့အတွက် unit ဆိုတာရေးပေးပါ AC ကဘယ်လောက်ရမလဲဆိုရင် 5√2 နောက်မှာ unit ထည့်ပေးမယ်เนาะ units unitကဲဒီမှာကြည့်မယ်ပထမတစ်ခုက find the coordinate of the midpoint အလယ်မှတ်ရှာခိုင်းနေဆိုတော့နှစ်ခုပေါင်းခြင်းနင်းနေစာအဲတော့ a ဆိုလို့ရှင်4နဲ့8နဲ့ပေါင်းနင်းနေစာ4နဲ့4နဲ့ပေါင်းနင်းနေစာအဲ့ဒါ midpoint ပဲလိုရတဲ့ဒါတွေအကုန်လုံးဒါအင်စာပြီးမယ်နံပါတ်2နံပါတ်2က vertices of a parallelogram abcd ရဲ့အနားသုံးမှတ်ပေးထားတယ် midpoint ရှာခိုင်းနေ first part တဲ့ခုနက what example 2နဲ့အတူတူပဲတပုံစံနဲ့ဟုတ်နော်ဒါလည်းအိမ်စာပြီးမယ်နောက်တစ်ခုနံပါတ်3 the
ตัวดีอพยายามนี้อ่ะฉีกันบิสซิสดีอวายองนี้เนี่ยเนเน่ขัดอ่ะอันนี้ยาวอ่ะแค่ซอเอาเนาะตัวอยองเนี่ยทําดีว่า3 bodies of the parallelogram เนี่ยปีจูอ่ะไปท่าได้ตัวเนี่ย mid point มีได้ the fourth bottom มีได้อดุดูเว้ย2เนี่ย3คุณน่ะก็ทีนี้เต็นเนี่ย y example 2ที่ตะปงซันเนี่ยเว้ยเอา number 4ตัวมา number 4รอดีมาตัวมาเอาเนาะเสียเปล่าๆมั้ยNumber 4 ka the line ne x plus 2y equal to 5 sorry x plus 2y equal to 5 x plus 2y equal to 5 thule straight line de chang pi thar de ai straight line ya de mi twit song ne de curve d curve so sia lo straight line ga ba le so x plus 2y equal to 5 ka de khu naw de khu equation de chang pi de curve so da myin kwe myin kwe ga 5a square plus 4y square equal to 29 minus 2x အမှတွေးဆုံနေတဲ့ဟုတ်ပြီနော်သူတို့နှစ်ခုမှာ calf ကတွေးဆုံနေတော့ဒီကဆိုလိုချင်တာဒါလေးက calf တစ်ခုဆိုပါစို့ဒီကောင်က h + 2y equal to 5 ကline လို့ပြောတာတော့ straight line ဒီလိုတွေးဆုံမှာပေါ့အဲ့ဒါကျင်းတည်တယ်ပါလေနှစ်မှတ်ကိုဖြတ်မှာပေါ့အမှတ်နှစ်မှတ် at the point ဘာမှတွေးဆုံလဲဆိုတော့ a နဲ့ b နေတယ်ဒါလေးက a လို့ထားလိုက်မယ်ဒါလေးက b လို့ထားလိုက်ကြမ်းမနော်အဲ့တော့အဲ့ဒီအမှတ်ကိုအရင်ရှာမှရမယ်သူကအဲ့ဒီ AB အမှတ်ကဘာရှာခိုင်းလဲ mid point အလယ်မှတ်အလယ်မှတ်ကလွယ်တယ်နှစ်ခုပေါင်းခြင်းနင်းနေစာဟောနော် x coordinate နှစ်ခုပေါင်းနင်းနေစာ y coordinate အဓိကလိုရင်းက a နဲ့ b နဲ့လိုနေတယ်အဲ့ဒီ a နဲ့ b နဲ့ကဒီလိုဖြတ်တယ်ဆိုတဲ့အတွက်ဒီ equation နှစ်ကြောင်းကိုရှင်းရမယ်ဟောနော် equation နှစ်ကြောင်းရှင်းဖို့အတွက်ဒီ equation နှစ်ကြောင်းလေးကငကိုတော့ဆရာတို့တည်ထားတာဒီလို equation တွေပဲတည်တယ်အမှ h + 2y equal to 5 5h + 3y equal to 6ဆိုရင်ဒီ equation ညှိပြီး y နဲ့ j h တွေ j မှတ်မိလားမသိဘူးဟဲ့လို့အဲ့လို equation ပဲမြင်မှုတာအခုကကြတော့အဲ့လိုမဟုတ်တော့ဘူးနှစ်ထပ်ဂိမ်းပါဒီ equation နှစ်ကြောင်းကိုရှင်းမယ်ဆိုတော့ဒါလေးကို equation 1 လို့တက်လိုက်မယ်ဒါလေးကို equation 2 လို့တက်လိုက်မယ်ဒါလေးကို equation 2အဲ့ equation နှစ်ကြောင်းကိုရှင်းဖို့အတွက်ဒီထဲကတန်ဖိုးတွေကိုဒီမှာလာထည့်လို့အဆင်မပြေဘူးဒီဘက် equation 1 ကတန်ဖိုးတွေက equation 2မှာသွားထည့်ရင်အဆင်ပြေတယ်အဲဒါဒီ equation ကနေစိတ်ချမ်းသာတာတစ်ခုရှာလိုက် x ကိုရှာရှာ y ကိုရှာရှာကြိုက်တာရှာလို့ရတယ်အဲဆိုတော့ဆရာတော့ x ကိုရှာလိုက်မယ် x equal to ဆိုရင်ဟိုဘက်ကိုပို့လိုက်တော့ 5 minus 2y ရမလား x တိတန်းထွက်သွားပြီဟုတ်ပြီနော်အဲ့ဒါကို equation 3 လို့နာမည်ပေးလိုက်မယ်ဟုတ်နော်အဲဆိုတော့ x is equal to 5 minus 2y ကို put in equation 2မှာသွားထည့်လိုက်ဒီ equation အဲ့တော့ 5 h နေရာမှာ 5 minus 2y the whole square plus 4y square 29 minus 2 h နေရာမှာ 5 minus 2y အဲ့ဒါဒီအကုန်ရှင်းလိုက်ရင် y တန်ဖို့ထွက်မယ်ဒါပဲဟောနော်အကယ်အဲ့ဒါရှင်းဖို့အတွက် 5ပထမဂိမ်းစကွဲရနှစ်ရှေဂိမ်းနှောက်ဂိမ်းနှစ်နယ်လီလေး၄ x 20ဆို 20y နှောက်ဂိမ်းစကွဲရ 4y စကွဲရ plus 4y စကွဲရ equal to 29 minus 25 x 60 minus minus ဆိုတော့ plus 24y ရမလားပြီးအကုန်လုံးတစ်ဖက်ကိုစုမယ်ဒါတွေအကုန်မြောက်မယ်အမှ y နှစ်ထပ်ထွက်မယ်ကြက်ချီကခွဲမယ် y တန်မှုရမယ်အဲ့ y တန်ဖို့ဒီမှာပြန်လာထည့်မယ် x တန်ဖို့ရ y ကနှစ်ထပ်ဆိုတဲ့အတွက်အပြည့်နှစ်မျိုးထွက်မယ် y နှစ်မျိုးထွက်ရင် x နှစ်မျိုးထွက်မယ်အဲ့ဒါဆိုတက်မှတ်ကို a လို့ထားပြီးတက်မှတ်ကိုဘာလို့ထားလိုက်မလဲ b လို့ထားလိုက်ပြီးရင် mid point of ab ဆိုပြီးအလယ်မှတ်ရှာပေးလိုက်ကဲတွက်ကြည့်ပါနောက်တစ်ပတ်တော့ဖြစ်နိုင်ရင်အဲ့ဒီဒီ factor ခွဲသွားပြီဆိုရင်တော့ sit y minus 30 equal to 0 or y minus 3 equal to 0အဲ့တော့ y equal to ဟိုဘက်ပို့တော့ 30 by 6 or y equal to 3အဲ့တော့ if အကယ်၍ y equal to 30 by 6ဖြစ်ခဲ့လျင်ဒီမှာဆရာတို့ h တန်ဖို့ပြန်ရှာမယ်ဒီမှာလေ x equal to ဘယ်လောက်ရလဲ 5 minus 2 ပါအဲ့မှာအစားထိုးသွားထည့်မယ်
x equal to 5 minus 2y y เนี่ยมา30 by 6อ่าต่อ5 minus 30 by 3ถ้าจีนไล่ได้ปုံหมายนี่3อยู่ไล่ได้3535ဆိုတော့နေရမယ် if အကယ်၍ y equal to 3ဖြစ်ခဲ့လေး x equal to 5 minus 2y အဲ့တော့5 minus 6 equal to minus 1အဲ့ဒါတွေရပြီဆိုတော့ဆရာတို့က a နဲ့ b နဲ့ရပြီပေါ့တစ်ခုက a ပေါ့တစ်ခုက b အမှတ်ကဒီမှာ 2 by 3, 30 by 6ကတပွိုင်း and နောက်တစ်ခုကကြတော့ minus 1, 3 x ကိုရှေ့ရရေးရနော် minus 1, 3အဲ့တော့တစ်ခုက a တစ်ခုကဘာဖြစ်သွားပြီလဲB ဖြစ်သွားပြီဘာမှရေးစရာတော့မလိုတော့ဘူး mid point mid point or ดูလိုခြင်းเนี่ย AB ညီမြချင်းဆိုပြီးနှစ်ခုပေါင်းခြင်းနည်းနည်းစအဲ့ဒါတော့ကိုယ့်အကူရှာတော့
ตมีตัมมูบาย AB PY ล่ะนาวซงเมปัวตั่วนี่ลงนะตั่วนี่ลงว่ะเสียโอเคโอเคมินิไก่ปีไว้ล่ะยินนี่แหละสายครับโอเคโอเคตะมี้จิงก็เสร็จแล้วปีไว้ล่ะปีไว้สิบลาอย่าแล้วมิดพอยท์ minus 1/2 31/2เสียตะมี้ผีมาล่ะมั้ยตะมี้ผีมามาบ่าว3 3สรอก minus 3 2 minus 1 by 2แม่นมาเลยอ๋อดีมา6ผีอ่ะมาถ้าปုံไม้นี่ซื้ออยู่ไล่ตามล่ะตะมี้อะแล้ว16 73 37 31 by 6ผีอ่ะเมปอยต์ออกตะคู่โดนเนาะคณะนี้เสียเปลี่ยนตรวจไปเมปอยต์2 by 3 minus 1 by 2 comma 30 by 6 plus 3 by 2 also a poa blao ya me so 3 delete 3 so minus 1 by 2 da pong bai ji 3 minus 1 by 3 hobi pi lo shin comma Sessions or 31/6. Also, the goal, one might do that, one might do your outgo solution, -1/6, comma, 31/2. Also, the gains, if you can see, you can see, -1/6, the goal, senitinality, necessarily, so, the connection, two. Talia, man. ตาไซน์นี่ลิ้นผิวยะล่ะเนี่ยพอแกโอเคตาทุบพุงหนองยะล่ะไม่ย่ายมีบาตาเออยะไปโอเคสวยแต่เนี่ยยะมั้ยเนาะตาโอเคเออยะโอเคโอเคตาเอาเสียเอาหน้าทุบตัวบ่มั้ยนัมเบอร์5นัมเบอร์5ก็เลยดีมาตรวจปะบ่มั้ย
Okay, five goji. The line at 5h plus y equal to 70. Do let a boa boza net about the other way. 5h plus y equal to 70. Equation one time. Eh? Now to go 5a square plus y square equal to 49. Equation two time. Throw nakuwa pyate the intercept ma pyale. Pine june ma pyate. Find the coordinate of the midpoint. Pjue midpoint shabal. Upon it, bunga neve. To at Bali better cupola. Calculate the less a layer. Get to a jibao. Number four net bunga neva. Tanya when I yala. The yarn yard of canal light have you know? Yes, yeah. Okay. Number four net bunga neva, the chat to a jibiba. Aroma, Sharu Akong, Sulaime, 25 A square and a 5 square and a pound or 13 A square plus minus 170 A. Divaga plus 2 A 9 here, Pupaka Palam less or 49 lam, other 2 A 9 yani 49 with no lie 240 equal to 0. Piro, chain item ya chain like what was Eliza in chainu yaro. The same age in line minus 78 plus 24 equal to 0. Piroma rao, paquemle, saru, chachika, queme, 3 ace garo, ace pe. Three minus 70, 24. As raw, 8. A nequel I may shit only, necessarily don't only go coonation upon a second quadive, minus a quin, minus two up plus mulu, plus nequendomo, minus a quin. A leg in a minus in the address, ya minus in there, 3 8 minus 8 minus 3 equal to 0. Aroma, Naguem Yachin as you need, the quin as you need, 3 8 minus 8 equal to 0 or a minus 3 equal to 0. 3 a equal to 8. A is equal to 8 by 3. A is equal to 3. A is damu na mu twa de. A is damu na mu twa in siaro. Y damu na mu sha. A is damu. 8 by 3 pk in y equal to 70 minus 5 h. Y equal to 70 minus 5 h niyama 8 by 3. How shen like me? 70 minus 5 multiplying by 8 by 3. 11 by 3. Yeah. Now, the kaga is equal to 3 pk in y equal to 70 minus 5, 3. Other 70 minus 15. Other 2 yeah. Other number ya babi. And number ya wine to ba mele. Zero. Tau Piju Luta Mate are the midpoint of Piju. Midpoint of Piju. So I'm not going to go. The cool beta like a child of beta. I thought 8 by 3, comma 11 by 3. Chua Jaro 3, comma 2. I don't know. Midpoint of Piju. Nimiajin.
8 by 3 เนี่ย3เนี่ยปองนี่เนี่ยค่ะ70 by 6อ่าก็70 by 6 comma y coordinate 2คู่ปอง2เนี่ยซะอ่าก็11 by 3 plus 2เราเนเน่ซะดูเลย70 by 6ดูดูไว้อย่าบาเด้70 by 6ဆိုတော့ဆရာတို့ gain ဈေးပုံစံလေးလုပ်လိုက်ရင်6နဲ့လေးဆက်နေဆိုတော့2 5 by 6ဒီဘက်ကလည်း2 5 by 6ကဲကူးလိုက်ပါဒါနံပါတ်1 mid point ပဲရှိသေးတယ်เนาะနံပါတ်1ဒါကနံပါတ်1နံပါတ်2ရှာအောင်ပါမယ်မရှင်းလို့ရှင်မိုက်ဖွင့်မိပါตาตั้งจีซอยะล่ะโอเคอ่ะยะโอเคไซนีลินทูยะล่ะตาโอยะเว้ยမရှင်းလို့ရှင်မိုက်ဖွင့်မိပါသမီးအေးခန့်ခန့်ရလားဟုတ်ရပါရဲ့ဆရာဒါရှင်းခန့်မင်းဟုတ်ရပါတယ်โอเคโอเคဆရာဟုတ်ပြောပါသမီးကိုလေးဆရာ mid point of pq လေးပြန်ရှင်းပြပါလား mid point of pq ဒီမှာ pq မှတ်တည်ရလားသမီးဟုတ်ဆရာ mid point ကကြတော့နှစ်ခုပေါင်းရင်းနှစ်နဲ့စားအခုပေါင်းရတော့8 by 3နဲ့3နဲ့ပေါင်းမယ်သမီး8 by 3 plus 3 by 2 comma y တန်မိုးကိုလိုချင်တော့11 by 3နဲ့2နဲ့ပေါင်းမယ်နည်းနည်းစားအဲ့တော့8 by 3ဆိုတော့ပုံပိုင်းကြီး3ယူလိုက်မယ်3 3 9 9နဲ့8နဲ့ပေါင်းတော့ second ဒီလိုရပါတယ်သမီးဒီမှာလည်းအတိုင်းပဲပုံပိုင်းကြီး3ယူလိုက်မယ်အဲ့3နဲ့6 17နဲ့6နဲ့ပေါင်းတော့ second ရမလားသမီးဝင်မှာပေးရမရဘူးလေအဲ့အဲ့နာပဲဆရာသမီးမှန်းဟောပြီးတော့70 by 3ဆိုတော့3ကအောက်ကိုပြုတ်လိုက်တော့70 by 6 comma 70 by 6ရမလားသမီးဆရာအပေါ်ကလေ11 by 3နဲ့2နဲ့ကိုပေါင်းတာလေအဲ11 by 3နဲ့2နဲ့ပေါင်းတော့ပုံပိုင်းကြီးက3ယူလိုက်တယ်အဲ့တော့ဟုတ်ပြီရပြီတော့မရဘူးโอเคโอเคပြီးရင် lens ကိုဆက်ရှာပြီးတာပါပြီးရင်ဆရာနဲ့ပြေးတိုင်း lens of pq သူ့ရဲ့ lens ကိုရှာပါအောင်မယ ตาทั่วปนองว่า land of pq ยาบีล่ะตาตั่วลงปีไว้ล่ะนะตั่วนี่ตรงล่ะเนี่ยปีได้เสียโอเคตาญาณวินัยออยาล่ะตั่วละสาล่ะตั่วละสาบัสโอเคโอเคอะแล้วนัมเบอร์2ก็land of pq pq ရဲ့အလဲအရကိုရှာပါမယ်ညီမြချင်း square root square root မှာဒီမှာဒါ h1 y1 ထားရင်ဒါ h2 y2 ဆိုတော့ h2 minus h1 the whole square plus
y 2 minus y ใช้ได้เลยอ่ะใช้ได้เนาะตัวอ่ะแล้วสแควร์ตีนอ้าวมั้ยเสร็จต่อถ้าเอาชินอ่ะมาวะอ่ะซอ3 3ดิ9 9เนี่ยชินออกตัว1ซอถ้า1 by 3จำมามั้ย the whole square 3 4 6 7เนี่ย6เนี่ยဆိုတော့ minus 5จำมามั้ยโอเคသူတို့ဘာလုပ်မလဲဆိုတော့ဆရာတို့နှစ်ထပ်တင်ပါမယ်1 by 9ตัวนัดแทတင်တော့25 by 9အဲ့တော့ဘုံပိုင်းကြီးပါယူလိုက်မယ်9ယူလိုက်ပါမယ်အဲ့တော့26ရပါမယ်အဲ့တော့9ကို root ခွဲလို့ရပါတယ်9ကို root ခွဲ3 26ကတော့ခွဲမရတော့ဒီတိုင်းပဲထားလိုက်ပါမယ်သူက unit အလျားဆိုရအတွက်နောက်မှာ unit ထည့်ပြရပါတကယ်လို့များ centimeter by centimeter meter byအညာမင်းပြောရလားထားပါတယ်ခင်ဗျ Okay okay ဒါလင်းတစ်ထွန်းရလား Okay သမီးချမ်းမြမိတွေပြီးသွားပြီလားโอเคဟုတ်ပြီဒါလေးကိုဆရာပြီးခဲ့တဲ့ဘက်ကလေဟိုဂျီယောဂျောဘရာလီဒေါင်းထားလို့ပြောတယ်လीအဲ့ဒါလေးနဲ့ဆရာဒီဟာကိုအပြည့်တိုက်ပြပါမယ်အဲ့ဟိုနောက်တစ်ပတ်ကြာမှအဲ့ဒါကိုတော့တရားပြင်ပြပါမယ်လောလောဆယ်ဒါလေးကိုဆရာအပြည့်တိုက်ပြဒါဆရာ classic 6ပါ classic 5ကပိုကောင်းတယ်ဆရာ classic 6ဒီ math မှာဒီရပဲသုံးလို့ရလို့အခုဒီပုံလေးကိုဆရာအပြေတိုက်ပြမယ်နော်ဥမာ 5x + y = 70 ဆိုရင်ဒီရဲ့သူ့ရဲ့ input bar လေးမှာ 5x + y = 70 လို့ရိုက်လိုက်တာ ਨੇ သူ့ရဲ့ equation ပေါ်လာပါတယ်ဒီမှာဟုတ်ပြီနော်အဲနောက်တစ်ခုကကြတော့5x square plus 4y square အဲ့ဒါကြတော့ဘယ်လိုရဲရလဲဆိုတော့58 square ကိုဒီမှာဟိုပါလေးခံရရပါတယ်5 square 5 square ပြီးလို့ရှင် plus 4y ဘာတင်မယ်ဆိုရင် shift ကဲကီးဘုတ်က6ကဲကိုနှိပ်ရပါတယ် 4y square ပြင်ပြန်ချမယ် equal to oh sorry 5 square plus y square form up out5 square plus y square equal to 49ဆိုပြီး input ဘာလီမှာရိုက်လာရင်သူ့ရဲ့ equation ထွက်ပါတယ်ဟုတ်ပြီအဲ့ဒါပြီးလဲပြီးတော့ तू อ่ะအဲ့နှစ်ခုอ่ะတဲ့
intercept ဖြတ်တယ်တဲ့ဆရာဒါလေးကိုဒီမှာသူတို့နှစ်ယောက်ကဒီနားလေးမှာဖြတ်သွားပါတယ်ဟုတ်နော်ဆရာတမပြန်ပြီးမီနီမိုက်ပြန်လုပ်ပါဒီနားမှာသူကစက်ကြီးကအရန်ဟွာပြနေတော့မမြင်ရဘူးဟုတ်ပြီနော်ဒီနားလေးမှာသူတို့နှစ်မှတ်ဖြတ်သွားတယ်ဒီမှာတမတ်ဒီမှာတမတ်အဲ့ဒါကိုသိကြအောင်ဆရာဒီမှာစော်ဝင်နဲ့ဒီဟာနဲ့လုပ်လိုက်မယ်ဒီမှာ intercept ဆိုတာတွေ့ရမလားအဲ့ intercept ဆိုတဲ့ command လေးကိုဆရာယူလိုက်တယ်ဒီမှာတစ်ချက်နှိပ်လိုက်တယ်ပြီးတော့ဒီ straight line လေးကိုတစ်ချက်နှိပ်လိုက်တယ်အဲ့ဒါမှာနှစ်မှတ်ပေါ်အမှား 2.60 သူကတော့တခါတည်း point နဲ့ထွက်ပေးတယ်ဟုတ်နော် 2.67 3.67 ဒီကော 3.2 ကဲခုနကဆရာတို့ရတဲ့အဖြေနဲ့ဟုတ်မဟုတ်ပြန်ကြည့်လိုက်ဒီမှာပြီးကျူဒီမှာ 2.67 ဟုတ်နော်ဒီမှာလေ 2.67 ကောမှာဟိုရယ် 3.2 ရမယ်နော်ခုနကအဖြေသူကတော့ဒါနဲ့ထွက်ပေးဒါလေးကိုခုနကလိုမျိုး rule နဲ့ထွက်အောင်လုပ်လို့ရတယ်ဆရာနောက်ပိုင်းကျသင်ပေးပြီးလဲပြီးတော့အဲ့နံပါတ်ကိုသူကဘာလုပ်လိုက်မှာလဲဆိုတော့เสียสักทีเนี่ยแชร์ไลน์นะ sorry แต่ว่าไอ้นัมเบอร์ကိုเสียတို့อ่ะဖြတ်ဆက်လိုက်ပါလေ तू อ่ะดาวปีจูလို့ပေးလိုက်တာလေသူ့ရဲ့အလယ်မှတ်ကိုရှာပါအဲဆိုတော့ဒီမှာ setman လေးတစ်ခုကိုเสียယူလိုက်ပါလေ setman ယူပြီးတော့ဒီမှာ a မှာတစ်ချက်သွားထောက်လိုက်တယ် b မှာတစ်ချက်သွားထောက်လိုက်တယ်ဒီမှာတန်ဖိုးလေးရအဲ့ဒီဟာသူ့ရဲ့ length 1.7 ဟုတ်လားခုနကဆရာတို့မှာတွက်လိုက်တယ်ဥစားဒီမှာလေဒါကို calculator မှာနှိပ်လိုက်ရင် 1.7 ရတယ်ဟုတ်နော်နောက်သူ့ရဲ့အလယ်မှတ်ဒီအလယ်မှတ်ရမရဘူးဆရာဒီမှာအလယ်မှတ်ကြတော့ဒီမှာဒါကိုပဲပြန်သွားဒီမှာလေ mid point or center ဆိုတာရှိတယ်အလယ်မှတ်အဲ့ဒါလေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးဒီမှာ click ချလိုက်ဒီမှာသူ့ရဲ့ tempo ဒီမှာတွက်လာ 2.83 2.3 ကွက်တီပဲမယုံရင်ခုနကဥစားကိုပြန်ကြည့်လိုက်ဒီမှာ 2.82 ရမယ်နော်အဲ့ဒါနောက်တစ်ပတ်သင်ပေးမယ်เนาะအဲ့ဒီ software တွေကို install လုပ်ပေးထားပါမလုပ်တတ်တဲ့လူရှိရင်ပြောပါအခုပြောလို့ရပါတယ် GeoGebra အဲ့ဒီဘယ်ကိုသွား install လုပ်ရမလဲဆိုရင်ထုံးတာတိုင်း Google ကိုဝင်မယ်ပြီးရင်ဒီမှာ GeoGebra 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 ပါเนาะ GeoGebra Classes download ဆိုပြီးဒီမှာလीအားလေးကိုနှိပ်လိုက်ပါအဲ့လိုက်မှာ app download ဆိုတာရပါတယ်ဒီမှာ GeoGebra classic 56ရှိတယ်ဟိုဟာလေရိုးရိုး window သုံးတဲ့လူတွေကတော့ classic 5ကို download လုပ်ပါအခုနောက်ဆုံး m1 chip macbook သုံးတဲ့လူတွေက classic 6ကိုလုပ်ပါ classic 5ကအဆင်ပြေတော်တော်များများငကူ window တွေကတော့ classic 5နဲ့အဆင်ပြေဒါကို download လုပ်ပြီး install လုပ်ထားပါဟုတ်ပြီနော်ဆရာကနောက်တစ်ပတ်သင်ပါမလို့ကြိုးပြောတာเนาะအဲ့ဒါရယ် calculator calculator ဖြစ်နိုင်ရင်တော့လက်မြတ်ငါးအစားယူကြပါလက်မြတ်ငါးနည်းနည်း calculator 3နည်းလေးဆရာပြောပြပါဟုတ်เนาะ calculator မှာ equation mode နှိမ့်နည်းပါဆရာပြောပြဒါ classes 5 IGCSE စာမူဝဲဖြည့်မယ်လို့ကြီးရထားတဲ့လူက calculator တော့ချင်းတည်ယူပါမယ်ဘာလို့ဆိုတော့သူက calculator နဲ့ပဲဖြည့်ခွင့်ပေးတာဟုတ်ပြီเนาะ classes 5ကိုကဒီတိုင်းလုပ်နေလို့ရှင်မမိဘူးဟုတ်ပြီเนาะအဟောင်းတမားတွေကတော့လုပ်ပြီးသားရှိတယ်အသစ်တမားတွေကဒါလေးကို download လုပ်ထားနောက်ဆရာက Google Class ပေါ်မှာမ join ရသေးတဲ့လူတွေ join ထားပေးဦးနော်ဟုတ်ပြီနော်တချို့ကြံပြီးတယ်မ join ထားရတယ်ဒါဆွဲတက်မြတ်တို့ဒီက download ရလားလုတ်ပြီလားလုတ်လုတ်ရတယ်လုတ်တက်လားဒါတော့လုတ်တက်မှာပါဒီကဟုတ်လုတ်တက်ပါဒါထုတ်ဖုန်းနောင်လုတ်ပြီလား Okay ရှင်းခံမင်းရောမလုတ်ရသေးပါဆရာဒါလေး download လုတ်တာပါလုတ်တက်ပါတယ်နော်ဒါတို့လွယ်ပါတယ် Google ID တပါးတွေဒါတန့်ကြည့်စောရလားဟုတ်ဖေလုပ်ပြီးပါဟုတ်ပြီဒါ sign နေလင်း2လို့ sign နေလင်းဖြိုးလို့လောက်ထားပြီလားဟုတ်ဒါလုပ်ပြီးပါပြ Okay okay အဲ့ဆရာနောက်တစ်ပတ်သင်ပါမလို့ပါเนาะတမီးခင်ခင်ခန့်အောင် Hello တမီးပြောတာမကြောက်တမီးရောဒေါင်းပြီးပြီလားတမီးတမူးပိုင်တော့ရှိပြီတာเนาะငဘူးရဲ့โอเคตาเมียนมิ้งแกนเอาดาวน์โหลดยาล่ะยาได้เสียโอเคตะมี้แกนแกนยาล่ะดาวน์โหลดยาล่ะตะมี้ครับโอเคโอเคเอราสรแล้ว
ีอาน่าจะปูยาวไปทีเนี่ยดีนะแมสเตอร์สกูนับเพียงอาจจะลากันบ้างเอาละเราอเมซาบีไหมเสียเสียแม่บีบามันดีบุกนะแมสเตอร์สกูเอาละเสียแม่บีไหมนับเพียงอาซาบีเสียแม่บีไหมอเมซเนียบีดีเสียสุดคู่ชีมีนะเนาะดีอันนี้ซาบีอเมซเซมนั่นแหละเซสกูตัวละเก็บว่ะพอบีเนาะอาจจะดีนิดตัวบาบีนั่นแหละเซสกู